โอเคอารมณ์แม่เป็นไงล่ะวะฉันก็รู้สึกนี่พี่บาร์เลยว่าอยู่ในฟอนด์ได้ซีอูพี่บาร์เลยฉันก็ดีนี่พี่อยากไปจริงๆเจ้าหน้าที่รับโปรเฟชชั่นเนสุราบาลเลยเนาะลุงเอ๋ตอนนี้มาติดเนี่ยเจ้าหน้าที่พี่อยากไปดูมาวะแล้วไอ้เจ้าหน้าที่ก็สอลิงพีชเนี่ยวายซีพีชมาเป็นมาพี่ตัวเจ้ามาลูไอ้พีชที่อยู่ไล่ลูกทับบุเล่มันมีบ้านเนี่ยลูกพี่อยากไปยังไงแล้วก็มาบีprofessional ဆိုတာဘာလဲဆိုတော့ကျွန်တော်ရှင်းပြပါမယ်အဓိကတော့ professionalism ပေါ့နော် professional sense ဆိုတာဘယ်လိုမျိုးလဲပေါ့အဲ့တော့ပထမဆုံးသိရမှာကကိုယ့်ရဲ့အတန်ဝန်းကျောင်းပညာပေါ့နော် profession အဲ့ဒီပညာနဲ့အလုပ်လုပ်တဲ့အခါမှာကိုယ်လုပ်နေတဲ့အလုပ်ကိုဘယ်လို quality ကောင်းအောင်စီမံခန့်ခွဲသလဲဘယ်လိုပြုမှုဆောင်ရသလဲဆိုတာတွေက professional လို့ခေါ်စီရဖြစ်ပါတယ်ဒါကြောင့်မို့လို့ professional တယောက်ဖြစ်ဖို့နော် professionalism professional ဆန်ဖို့ဆိုတာတွေကအချက်တွေအများကြီးရှိပါတယ်အဲ့ဒီအချက်တွေကအချို့အချက်တွေကိုကျွန်တော်အောက်မှာဆက်လက်ပြီးတော့ရှင်းပြပြီးသွားမှာဖြစ်ပါတယ်အဲ့တော့ professional တယောက်ဟာသူ့မှာအထူးပြုထားတဲ့နော်ပညာရဲ့ specialized knowledge ရှိဖို့လိုပါတယ်အဲ့ဒါကတက္ကသိုလ်ကဘွဲတစ်ခုရခဲ့ရုံနဲ့မပြီးပါဘူးဥပမာ institute နဲ့ပြီးခဲ့တဲ့ဘွဲဆိုရင်တော့မှ non specific area မှာ specialized knowledge ရှိဖို့လိုအပ်ပါတယ်ဒါကြောင့်မို့လို့ဘွဲတစ်ခုရအောင်လည်းအလုပ်ကောင်းကောင်းမရနိုင်ဆိုတော့လည်းလူငယ်တွေသတိထားမိဖို့လိုအပ်ပါတယ်ဒါဆိုရင်ဘွဲမရရင်ရောဖြစ်သလားဆိုတော့ဘွဲမရလို့လူဖြစ်မလဲတော့ဘွဲဆိုတော့ကို့မှာအခြေခံအပြင်ရှိကိုရှိရမယ်ပညာရေးနဲ့ဆိုင်တဲ့ဘွဲတစ်ခုကရအောင်ရထားမှာဖြစ်မှာပေါ့နော်အဲ့တော့နောက်တစ်ချက်အနေနဲ့ professional တယောက်ဟာ non competency ပေါ့သူ့မှာနော်ကိုယ်ရည်ကိုယ်သွေးတွေအစွမ်းရည်ရှိဖို့လိုအပ်တယ်နော်စိတ်ချဖို့လိုအပ်တယ်ဂတိတည်ဖို့လိုအပ်တယ်နောက်တစ်ခုဆိုစင်ကြေပေးရုံနဲ့မရဘူးเนาะပြဿနာဖြစ်လာရင် solution ကိုရှာဖို့လိုအပ်တယ်အဲ့တော့လုပ်ငန်းခွင်မှာပေါ့เนาะလူငယ်တွေကြီးလိုက်လို့ရှိရင်တာဝန်တစ်ခုပေးလိုက်လို့ရှိရင်ကိုယ်အထက်ရာစီတို့မို့အလုပ်ရှင်ရနေမှာပြန်ပြီးတော့လှည့်ကြည့်နေရတာเนาะနောက်ကြောမလို့ဘူးမျက်စိမျက်နှာလွှဲထားလို့မရဘူးဆိုတာမျိုးတွေကျွန်တော်တို့ကြုံတွေ့ရတာအဲ့ဒါမျိုးတွေကမဖြစ်စေချင်ပါဘူးเนาะဘာလို့လဲဆိုတော့ဒါ professional ဖြစ်ချင်တယ်ဆိုလို့ရှိရင်ကိုယ်ပေးတာတာဝန်တစ်ခုကိုเนาะပေးအပ်တဲ့သူကနေမှာနောက်လှည့်ကြည့်ရမလို့တော့အောင် reliable ဖြစ်နေအောင်လုပ်တတ်ဖို့လိုပါတယ်ဒါမှလည်း professional ပြီးတာမှဖြစ်ပါတယ်အဲ့တော့နောက်တစ်ချက်ကတော့ professional တွေကယူသားဖြောင်းမှတ်ဖို့လိုတယ်เนาะအလုပ်ကိုမျက်လက်ပြတော့လုပ်ပြနိုင်လို့မရဘူးအဲ့ယူသားပါဖြောင်းမှတ်ပါပြီးလို့ရှိရင်ဘယ်တော့မှကိုယ့်ရဲ့ဒီ value တွေပေါ့เนาะကိုတကြားနာတဲ့ပညာပေါ်မှာဘယ်တော့မှသူများနဲ့တွားပြီးတော့ငကူရှိတ်မလုပ်ဘူးเนาะမညှိနိုင်ဘူးပေါ့เนาะအဲ့ဒါသတိထားရမယ်တချို့တော်တော်များများ professional မဆန်တာပါဆိုတော့တန်ရတန်ကြီးမြူပဲနဲ့အောက်ကြီးနဲ့လောက်တာကြီးအဲ့တဘောကိုဆောင်တာเนาะအဲ့တော့တကယ် professional တန်ရတန်ကြီးကိုယူဖို့လိုပါတယ်အဲ့တော့ compromise မလုပ်ပါနဲ့ဗောနော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကိုလုံးနေရဲ့ဒီအလုပ်မှာဗောနော်ကိုမသိတဲ့အကြောင်းအရာတွေပါလာတယ်ဆိုလို့ရှိရင်ဒါလူတကြီးလုံးမနေပဲလူတကြီးလုံးမနေပဲနဲ့ဗောနော်ကိုမသိရင်လည်းမသိဘူးဆိုတဲ့အကြောင်းသူများစီရနေမှာတင်ယူဖို့တော့ဝင်မလေးတဲ့ကြောင်းเนาะကိုကိုနှိမ့်ချနိုင်ကြတယ်တဲ့เนาะဒါ professional တွေဒါလက္ခဏာတွေဗောနော်အဲ့ professional တွေကတာဝန်ခံမှုရှိရတယ် accountability ရှိရတယ်เนาะတခုဆိုလို့ရှိရင်ကိုယ့်ရဲ့ဒီ thought တွေပြောခဲ့တဲ့စကားတွေ action တွေပေါ်မှာပေါ့เนาะတာဝန်ခံမှုတာဝန်ယူမှုရှိရပါတယ်အကြိမ်များကိုလုပ်ခဲ့တာမှားခဲ့မယ်ဆိုရင်တော့မှဒါပါလဲဆိုရင်တာဝန်ခံမှုတာဝန်ယူမှုအပြည့်နဲ့ပြန်လည်လှုပ်ဆောင်ပေးဖို့လိုအပ်တယ်ပေါ့เนาะအဲ့တော့ဟိုစင်ကြီးတွေပြေးမယ်ထွက်ပြေးတာမျိုးတွေမလုပ်ဘဲနဲ့ရင်ဆိုင်ဖို့လိုအပ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ professional တွေရပါเนาะကိုလုပ်နေတဲ့အလုပ်မှာပေါ့เนาะဘလောက်ပဲကို့အပေါ်မှာစိတ်ဆိုးဒေါသထွက်နေတဲ့ customer နဲ့ဂျုံတွေ့ရဂျုံတွေ့ရကိုကနေမှာကိုရဲ့ emotional နော် intelligence ပေါ့နော်အဲ့တော့အဲ့ဒါကိုထိန်းချုပ်ပြီးတဲ့ခါကျတော့ကိုက calm down လုပ်ရမယ်စိတ်အေးလက်အေးနဲ့သူ့ကိုပြန်ရှင်းပြမယ်ဖြေရှင်းမယ်ဆိုတာမျိုးတွေကိုဒါကင်တော်တတ်ဖို့လုပ်တတ်ဖို့လိုအပ်တယ်တနည်းအားပြောမယ်ဆို under pressure out မှာလုပ်တတ်ဖို့လိုတာဒါဘာလဲဆို self regulation ပေါ့နော်ဒါကို့ဘာသာကို regulate လုပ်နိုင်တာပေါ့နော်အဲ့တော့ဒီ under pressure မှာအလုပ်လုပ်တာနဲ့ပတ်သက်ပြီးတော့လူငယ်တော်တော်များများခဏခဏပြောဘူးကြတော့ဟလာစားနေပဲစားရင်စားပါစေအဲ့လိုမျိုး pressure ကြီးနဲ့အလုပ်မလုပ်နိုင်ပါဘူးအဲ့ဒါမျိုးတွေပြောတတ်ကြတယ်တကယ်တော့အဲ့လိုမဟုတ်ပါဘူး professional ဆိုရင် under pressure မှာအလုပ်လုပ်နိုင်မှုလိုအပ်ပါတယ်ဒါလေးကကျွန်တော်ဖြည့်ဆည်းပြီးပြောတာပါလုပ်ငန်းကမှာခဏခဏတွေ့နေရတာပေါ့နော်အဲ့တော့ professional တွေကကိုယ့်ရဲ့လူပေါ်ကံပတ်တွေကိုယ့်ဘောကာတွေပြီးရတွေကိုလည်းလေးစားသင့်ပါတယ်နော်မိုးလေးရွာလိုက်ပြီဆိုလို့ရှိရင်အေးရမထကျင်တော့ဖင်တာလည်းကောင်းတာလည်းအလုပ်မလာကျင်တော့ဆိုတာမျိုးလေးတွေဖြစ်တတ်ကြပါအဲ့ဒါမျိုးဆိုရင်ဒါ professional မပြီးတော့ဘူးပေါ့နော်အဲ့တော့ကိုမလာတဲ့ခါမှာကိုရဲ့လုပ်ဖို့ကြိုက်ပဲတည်းကကိုနေရာဝင်လို့တော့ကြောင့်သူတို့ပိုပင်ပန်းမယ်ဆိုတာမျိုးကြီးလေဒါပြီးတင်ပါတယ်နော်နောက်တစ်ခုကကြတော့ကိုမှာခွင့်ရည်ရှိသေးတယ် official leave တွေရှိတယ်ဒါကြောင့်မလို့ငါခွင့်ရည်မှာငါယူတာပဲဆိုစိတ်ပြီးလည်းမမွေးတင်ပါဘူးနော်အဲ့တော့အဲ့ဒါဆိုလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်ဒါကိုခုနလိုပြောသလိုပေါ့နော်ကိုရဲ့လုပ်ဖို့ကြိုက်ပဲတာဝန်ပြီးပါတယ်ပေါ့နော်အဲ့တော့အလုပ်တွေမှာရက်မှန်ကြီးတွေပါပြီးလိရှိတယ်အမှန်တော့အဲ့ဒါတွေကမှားတယ်ကိုအလုပ်စားလုပ်ပြီဆိုတဲ့ဟိုကရက်ကိုမှားအောင်မှားမယ်ရမကြီးပြီးမှရမမယ်ဆိုတာမျိုးကလည်းအတိပ္ပယ်မရှိဒါပို့ပြီးတော့စီကံပြရကြာပါတော့ဒါကြောင့်မလို့ဒီ professional တွေကတစ်ခါကျလူငယ်တွေပြောတတ်တာငါအလုပ်ဆင်းတော့လို့ပါပြောတယ်ငါအလုပ်ငန်းရှင်တတိပြတ်သွားမယ်ကုမ္ပဏီတတိပြတ်သွားမယ်အဲ့
ลุมีมุมวิวานะกูต้องไปกูยีราวะกูจะกูรู้แต่สุราบิวเวสิทธิ์มาท้าไปวะเนาะถ้าตะคุบนัดกูจะรับบาลเลสอดูสิเองถ้าจะนัดเกณฑ์นิมกาวนะฮู้เด็ดตู้เกณฑ์นิมกาวอาศัยที่ตาวเนี่ยสอโอ้บาลูดีมากองเลยสิยิ่งมีกูชาจีเลยวะเนาะมูยมูยอะไรมาที่มาป่าไปแล้วชาวตามีรู้สึกว่ามีอะไรมาพิเศษกูดีอยู่ยาวเนี่ยกูนี่ก็อ่ะบาลูนี่ทายมีเลยสิว่ามีเลยเส้นจีนเต็มที่ทายเต็มเนาะแต่เกี่ยวไปอุบาสุจาวาสุโอ้เออเส้นจีนตาเนี่ยนี่มากองพิเศษจ้าทำยูสุเนาะโอ้มาเดือดรู้ว่าเนาะprofessional เนี่ยเนาะ image กองมูลูกเอาไปเลยวัดแต่ซาดะนี่ระทายจะพิเศษสุดาบลูเอาไปเลย personal grooming ลูเลยวะเนาะเออมีนัดเดียวมีนิมิตเดียวโชว์น้องอยู่เปลี่ยนเนี่ยเปลี่ยนเราเปลี่ยนเราไม่เข้าเบาแต่ยังวิสาดผู้จันทร์สูรุจันทร์นับเชื่อป่าเลยเนาะสำหรับ personal grooming ของเด็กลีลาว่าแต่ช่วยเปลี่ยนใจเลยเนาะที่พี่ญาติมาสุราละมาแต่เราที่เราบุญมันรู้ว่าเนาะโอ้จันทร์เราอยู่ที่เช่นเด็กเล็กตัวเล็กเชื่อป่าเลยว่าถ้าใครจะอ่านเนี่ยเปลี่ยนขับป่ามาสุขภาพลุงมีว่าเนาะเราโอ้เอ็นยูจะบ่าวมีเนี่ยเดออินเดียตัวอันตัวละเราทำไมหัวจีนีเอสดิดูแต่ตอนมาที่ยาวเราไปเนาะลุงมีชีเดจ้าจีนีเอสป่าเนาะหัวจีนีเอสมาเข้าตอะไรมีไลฟ์วิวนั่นนั่นมีพิโอบาลเนี่ยลงเงาว่า personal grooming สวัสดิ์รู้ว่าบาลเนี่ยแต่ยังวัดจะสาดพิโอเดนี่จะทำได้บุรู้ว่าบาลเนี่ยอะไรเลยไลน์นับพิบุรู้ว่าบาลเนาะ professional area ของบาบีจิชูอาบีจ่ายตัวอาโลโก้เจสุเดนชีบาลเนี่ย why อยู่เลยลายเอาดีลายเอาพิโกบาลเนี่ยเทนนั่นเรื่องแบบเดียวส่งสัญญาณในโซลูชันพบยาอะไรโฟนมาดีอันนี้มาสัตว์ส่งสัญญาณลุยาดลุ facebook ดีจีเมลอันนี้มาสัตว์ส่งสัญญาณลุยาบาลเนี่ยอาโลโก้เจสุเดนมาเนี่ย